lost the war. In 1783, George Washington became president of the new country. His office was in Manhattan, but the New York was only the capital of the new country for the year. New wars. Britain and America were at war again in 1812. The British stopped ship coming to Manhattan. The war ended in 1814. Less than 50 years later, there was another war. This was between states in the north and south of the country. Soldiers from the New York fought on the sides of the north. The new life. After 1800, more and more immigrants came to the United States from other countries. Many of them arrived in New York. Immigrants came from different countries at different times. In the 1830s, there were large numbers of German immigrants. Soon, more than 200,000 people lived in New York. Then, in 1850, a lot of Irish families moved to the city. In the 1880 and 1890, people from Italy, Eastern Europe, and Asia started to arrive. By 1898, there were more than 3 million people living in New York City. It was the largest city in the world at the time. Why did so many people come to New York? A lot of them were running away from problems in their own countries. They could start a new life in the United States. They came to live the American dream. ဟုတ်ပြီနော်ဒီစာပိုက်လေးကိုခဏလေးဖတ်ကြည့်မယ်ခါတိုင်းလိုပဲ
ဆိုတော့ဘာသာပြန်ပြမယ်နော် Okay. New country. The people of the city, like many other Americans, were becoming unhappy with Britain. သူတို့ British ရဲ့လက်အောက်ရောက်နေတဲ့ခါကျတော့ Britain ဘီရင်ကဒီ New York ကိုတင်ထားပေါ့နော်တင်ထားတဲ့ခါကျတော့သူတို့က American တွေကမကျေနပ်ဘူးမပြောဘူးပေါ့ They did not want to pay money to the government in Britain ဘီရင်ကိုသူတို့ကပတ်စံတွေပေးနေရတာသူတို့မတရားဘူးလို့ခံစားရတယ်မပေးချင်ဘူးပေါ့ They wanted to be free သူတို့လွတ်လပ်ချင်တယ်in 1776 they started a war အဲ့ဆိုတော့ American တွေက war ဒီစစ်ပွဲစလိုက်တယ်1986ခုနှစ်မှာ The British soon took the city မကြာသေးမီမှာ British တွေကဒီ American ကို United States ကိုသိမ်းထားတယ်ပေါ့နော် But in the end နောက်ဆုံးကြတော့ they lost the war Britain တွေကရှုံးသွားတယ် In 1783 George Washington became president. George Washington က New York ရဲ့လွတ်လပ်ပြီးတဲ့အချိန်မှာပထမဆုံးသမ္မတဖြစ်လာခဲ့တယ် of the new country အတွက်ပေါ့ His office was in Manhattan. သူ့ရဲ့ရုံးချုပ်က Manhattan မှာရှိမယ် But New York was only the capital of the new country. ဒီစစ်ပွဲပြီးတဲ့အချိန်မှာ New York က capital city ဖြစ်လာခဲ့တယ် စက New York က capital city မဟုတ်ဘူးလို့ပြောခဲ့တယ်နော်အဲ့လိုမျိုးအဲ့ဒီစစ်ပွဲပြီးတဲ့အချိန်မှာ capital city ဖြစ်လာခဲ့တယ် New wars စစ်ပွဲသစ်တွေ Britain and America were at war again in 1812 ဒါပေမဲ့ Britain ကလည်းမရှုံး American တွေနဲ့စစ်တစ်ခါထပ်ဖြစ်တယ်1812ခုနှစ်မှာ The British stored ship coming to Manhattan British ကဒီတင်မောတွေ Manhattan ကိုသွားနေတဲ့တင်မောတွေကုန်တင်မောတွေဖြစ်မှာပေါ့နော်အဲ့ဒီတင်မောတွေရပ်တက်လိုက်တယ် The war ended in 18401814ခုနှစ်မှာစစ်ပွဲပြီးသွားတယ် Less than 50 years later နှစ်50အောက်ကြာပြီးတဲ့အချိန်မှာ there was another war အဲ့မှာနှစ်50ကြာပြီးတဲ့အချိန်မှာနောက်ထပ်စစ်ပွဲတစ်ခုထပ်ဖြစ်တယ် This was between states in the north and south of the country အဲ့ဒါကြတော့ဒီ United States မှာရှိတဲ့ဒီမြောက်ဘက်နဲ့တောင်ဘက်မှာရှိတဲ့ဒီတိုင်းပြည်ရဲ့မြောက်ဘက်နဲ့တောင်ဘက်မှာရှိတဲ့ states တွေကနေပြီးတော့ဖြစ်တာဘာလို့ဆိုပြီးရင်းစစ်လိုမျိုးပဲပေါ့နော် Soldiers from New York fought on the side of the north New York ကစစ်သားတွေကမြောက်ဘက်မှာရှိတဲ့ New York ကကြတော့မြောက်ဘက်ကပေါ့နော် New York စစ်သားတွေမြောက်ဘက်ကနေပြီးတိုက်တယ်ပြီးတော့တောင်ဘက်ကိုတိုက်တာပေါ့နော် south ဘက်ကိုတိုက်တာပေါ့နော်အဲ့မှာ a new life ဘဝအသစ်နိုင်ငံအသစ်ဘဝအသစ်ဖြစ်သွားပြီ after 1800 1800နောက်ပိုင်းမှာ more and more immigrant ဆိုတာကမြို့တွေကိုဝင်လာတဲ့လူတွေ immigration ဖြတ်တယ်ဆိုပြီးတော့အဲ့ဒီတခုခုကိုသွားနေရအောင်သွားမယ်ဆိုရင် immigration ဖြတ်ရတယ်လေအဲ့သူတို့ဘာညာခွင့်ကတွေမေးရဲအဲ့မှာ immigrants ကိုခေါ်တယ်တခြားဒီနယ်ကနေတခြားနယ်ကိုပြောင်းပြီးတော့လာပြီးတော့ရွှေ့ပြောင်းနေထိုင်တဲ့လူတွေ immigrants လို့ခေါ်တယ်နော် came to the United States from other countries United States ကနေတခြားနိုင်ငံတွေကနေပြီးတော့ United States ကိုပြောင်းရွှေ့ပြီးတော့နေထိုင်လာကြတယ် Many of them arrived in New York တချို့တော်တော်များများကNew York ကိုလာကြတယ် Immigrants came from different country at different time Immigrants တွေကတနေရာမျိုးစုံ immigrant တွေကအချိန်တိုင်းမှာမတူညီတဲ့အချိန်တိုင်းမှာ country ကိုဒီ different country ကိုလာရောက်different country ရလူတွေကအချိန်မရေးလာနေကြတယ်ပေါ့နော်in the 1830 1830ခုနှစ်မှာ there were large numbers of German American immigrants အဲ့မှာဒီ German လူမျိုးတွေဝင်ရောက်နေထိုင်လာကြတယ်soon more than 200,000 လူ2သိန်းလောက်ကနောက်ဒီများမကြမီမှာပဲလူ2သိန်းလောက်က New York မှာဖြစ်သွားတယ် New York မှာလူ2သိန်းလောက်ဖြစ်သွားတယ် Then in 1850 1850ခုနှစ်မှာ a lot of Irish families moved to the city အဲ့မှာကျတော့ Irish families တွေကမိသားစုတွေကဒီ New York ကိုပြောင်းလာကြတယ်အခုဆိုရင်မြန်မာပြည်မှာစစ်ပွဲလို့တော့မဟုတ်ဘူးပေါ့နော်အဲ့လိုမျိုးပေါ့နော်ဘယ်လိုပြောမလဲ political issue တွေနဲ့အဲ့လိုမျိုးနိုင်ငံရေးမတည်ငြိမ်မှုတွေဖြစ်လာတဲ့ခါကျတော့လူတွေကအဲ့ဒီတခြားမြို့နယ်တွေပြောင်းလာကြတယ်ပေါ့နော်ပြောင်းရွှေ့သွားကြတယ်အဲ့လိုမျိုးပဲသူတို့နေရာမှာပြဿနာတွေခက်ခဲတွေဖြစ်တဲ့အတွက်ကြောင့်မလို့ New York ကိုအဲ့ဒီချိန်တော့ပြောင်းကြတယ်ပေါ့နော်အဲ့ဒီတော့ကစစ်ပွဲတွေကလည်းဟိုနားဖြစ်ဒီနားဖြစ်ဆိုတော့သူတို့လည်းအဲ့လိုမျိုးဖြစ်နေကြတာပေါ့နော်ဆိုတော့အဲ့လိုမျိုးပြဿနာတွေကြောင့်သူတို့ကအဲ့လိုမျိုးမြို့တွေကိုပြောင်းရွှေ့ကြတယ်အဲ့မှာတစ်ချိန်နဲ့တစ်ချိန်ကတော့မတူဘူးပေါ့အဲ့ဒါကြောင့် different country as different time လို့ရေးထားတာเนาะ
moved to in 1880 1880ခုနှစ်မှာ1880ခုနှစ်နဲ့1890ခုနှစ်မှာ people from Italy နိုင်ငံကလူတွေရောက်လာကြတယ်ပြီးတော့ Eastern အရှေ့ဘက် Europe အရှေ့ Europe ကနေပြီးတော့လူတွေပြီးတော့ ASEAN အာရှတိုက်ကလူတွေလည်းရောက်လာကြတယ် started to arrive စပြီးတော့ရောက်လာကြတယ် by 1898 1898ခုနှစ်ရောက်တဲ့အချိန်မှာ there were more than 3 million people live in New York City အဲ့ဒီမှာ1898နောက်ပိုင်းမှာကျတော့လူပေါင်း3သိန်းဖြစ်သွားတယ် New York မှာ it was the largest cities in the world at that time ဆိုတော့အဲ့ဒီအချိန်တုန်းကတော့အဲ့ဒီ New York ကကမ္ဘာပေါ်မှာ the largest city ပေါ့နော်အကြီးမားဆုံးလူဦးရေအများဆုံးမြို့ဖြစ်လာခဲ့တယ် why did so many people come to New York ဘာလို့မလို့ New York ကိုလူတွေပြောင်းလာကြတယ်လဲခုနအမပြောခဲ့သလိုပဲ a lot of them were running away from problem အဲ့လိုပဲပြဿနာတွေကြောင့်သူတို့ကပြောင်းပြီးတော့နေထိုင်လာကြတယ် in their own country သူတို့ရဲ့နိုင်ငံမှာပြဿနာတွေရှိတဲ့ကြောင့်မလို့ပြစ်ထွက်လာကြတယ်ပေါ့နော် they could start a new life in the United States သူတို့က United States မှာဘဝတစ်ခုကိုစနိုင်မယ်လို့စနိုင်ခဲ့တယ်they came to live in the American dream so American နိုင်ငံမှာသူတို့ကစပြီးတော့နေထိုင်လာကြရပေါ့ဆိုတော့နောက်တစ်ခုက the Statue of Liberty အဲ့ရုပ်ထုမြင်ဘူးရမလားအဲ့ရုပ်ထုကကြတော့အရန်ကိုနာမည်ကြီးရယ်ဒီရုပ်ထုရဲ့သမိုင်းနောက်ခံတွေလည်းအမျိုးမျိုးရှိရပေါ့နော်ဒါပေမဲ့ဒီကဘာရေးထားလဲကြည့်ကြအောင် The Statue of Liberty is one of the most famous sights in the world. The statue was not made in the US. It was a gift from the people of France in 1884. At first, the statue stood in Paris. It was brought to the US in pieces, but the city needed a lot of money to put the statue up on Bedloe Islands. For 2 years, the statue stayed in 220 purses. The statue was the first sight of New York for many immigrants. The looks in her eyes was a promise of the new start in the new world. About the lady, here are some facts about the famous lady. The statue was by Frederick Auguste Bartholdi da France နာမည်ဆိုတော့နည်းနည်းတော့ခက်တယ် He copied his mother face အဲ့လူကသူ့ရဲ့အမေရဲ့ရုပ်ပုံကို copy ယူပြီးတော့လုပ်ထားတာသူ့ရဲ့အမေရဲ့ရုပ်ပေါ့နော်ဒါက Gustave Eiffel helped to build the statue. He later built Paris Eiffel Tower. Eiffel Towers ရော Paris မှာရှိတဲ့ Eiffel Towers ရောဒီ statue ကိုရောဒီ Gustave Eiffel ကနေပြီးတော့ဆောက်လုပ်ထားတာပြောမယ်ဆိုရင် तू ကနေပြီးတော့ဒီ Paris ကဟာကိုလည်း तू ဆောက်ထားတယ်ဒီကဟာကိုလည်း तू ကူညီထားတာပြောမယ်ဆိုတော့ तू နဲ့တွဲဆောက်ထားတာပေါ့နော် The statue is 305 feet and 93 meters tall. There are 354 steps from the bottoms of the statue to the crown. Visitors can look out from the bottoms of the statue and from the crown. They cannot go up the arms to the student's highest point. The student point on the statue's crown are for the seven seas. There is a museum at the bottoms of the statue. The names of the Bedloe Islands were changed to Liberty Islands. ဆိုတော့ဒီဟာတွေကကျတော့ဒီ statue မှာရှိတဲ့ tips တွေပေါ့နော်ဒါတွေကိုခဏလောက်ဖက်ကြည့်ပြီးတော့အမခဏနေစားပါတာတယ်မယ်နော်နည်းနည်းစိတ်ဝင်စားကြကောင်းဒီကလေးအဲ့ဆိုအရင်စိတ်ဝင်စားဒီ Liberty statue လေးကိုဒါပေမဲ့စာဆိုတော့ရှာဖက်မှာပေါ့နော်ရှာဖက်ပြတော့မသိဘူးပေါ့ခဏလေးဖက်ကြည့်မယ်နော်
ခဏလေးတော့အမဖုန်းလေးခဏပြောလာအောင်မယ်နော်ဟုတ်တယ် ဟုတ်ပြီကျွန်တော်အမတို့စားလိုက်ရအောင်The Statue of Liberty, Liberty ရုပ်ထုကြီးပေါ့ The Statue of Liberty is one of the most famous sites in the world. မောင်မှာရှိတဲ့မြေအမြင်ဝင်းနေတဲ့ကြော်ကြားဆုံးတစ်ခုပဲပေါ့နော် The statue was not made in the US ဒါပေမဲ့အဲ့ဒီ statue က US မှာလုပ်တာမဟုတ်ဘူးတဲ့ It was a gift from the people of France in 1884အဲ့ဒါကြတော့ French လူမျိုးတွေက1884ခုနှစ်မှာFrench လူမျိုးတွေကနေပြီးပေးစားလက်ဆောင်ပေါ့နော်လက်ဆောင်ပေးထားတာအဲ့ရုပ်ထုကို At first စလာချင်းမှာတော့ the statue stood in Paris အဲ့ statue က Paris မှာဒီလိုရပ်နေခဲ့တာ Paris မှာရှိတာအဲ့ statue ကပြင်သစ်မှာပေါ့နော် It was brought to the US in pieces US ကိုကြတော့ဒီ statue ကအပိုင်းပိုင်းနေနဲ့အကုန်လုံးကအရှင်ထင်တယ်ပေါ့အမထင်တာတော့သူအပိုင်းပိုင်းနေနဲ့ဖြစ်နေတာပေါ့နော်ဆိုတော့သူတို့ဆက်ထားပေါ့အခုဆိုရင်အရှင်တော့မဟုတ်ဘူးပေါ့အရှင်ဆိုရင်တော့ဒီတိုင်းရက်နေလို့မရဘူးလေတယ်မိုးနဲ့ခံနိုင်မှာမဟုတ်ဘူးလေဆိုတော့ဒါကကြတော့ဒီစစ်စာချင်းမှာတော့အပိုင်းပိုင်းနေနဲ့ဖြစ်နေမယ်that the city needed a lot of money to put the statue up on Bedloe Islands. Bedloe Islands ရဲ့အပေါ်မှာအဲ့ဒီ statue ကိုရက်ခိုင်ဖို့အတွက်ပတ်စံတွေအများကြီးလိုတယ် For 2 years နှစ်ကြာတဲ့အချိန်မှာတော့ the statue stayed in 230 verses. နှစ်ကြာ statue က220တစ်တာတွေထဲမှာနေနေတယ်ခဏလေးနော်အဲ့လိုမျိုး220 boxes ထဲမှာနေရသူအပိုင်းပိုင်းတွေဆိုတစ်တာတွေထဲမှာထားတာပေါ့အဲ့လိုတစ်တာတွေနဲ့ထားတာပေါ့200နဲ့အဲ့ဒီတစ်တာပေါင်း220ရှိမယ်ဒီအားလာတစ်တာပေါင်းအမနှစ်ကြာနှစ်အကြာထားတာပေါ့နော် The statue was the first sight of the New York for many immigrants အဲ့မှာဒီ statue ကနှစ်ကြာပြီးချိန်မှာအဲ့ statue ကိုတိဆောက်လိုက်တယ်ဒီ statue ကဖြစ်လာတယ်ဘယ်လိုဖြစ်လာလဲဆို New York ရဲ့လုံးဝပထမဆုံးမြင်ကွင်းတစ်ခုပေါ့နော် New York ရဲ့အမှတ်အသားတစ်ခုအနေနဲ့ဒီ New York ကို New York ဆိုပြီးတော့တိလိုက်တာနဲ့ US ဆိုတာနဲ့ဒီ statue ကိုတန်းမိတာမျိုးအဲ့လိုမျိုးဖြစ်လာစေခဲ့တယ်ဒီ immigrants တွေလာပြီးတော့လာရွှေ့ပြောင်းနေတိုင်းလူတွေအတွက်ပေါ့နော် The look in her eyes was the promise of a new start in a new world အဲ့မှာတင်စားထားပါတော့ဒီအဲ့လိုမျိုးဒီသူ့ရဲ့မျက်လုံးတွေကဒီ new world ကိုလာတဲ့အချိန်မှာလုံးဝ new life ကိုရစေရမယ်ဆိုတော့ promise ပေးရဲ့ပုံစံမျိုးအဲ့လိုမျိုးဖြစ်နေတာအဲ့လုံးကပေါ့နော် about the lady အဲ့ lady ရဲ့အကြောင်း here are some facts about the famous lady ဒါတွေကျတော့နည်းနည်းအချက်လက်တွေပေါ့နော်အချက်လက်လိုက်ရေးထားတဲ့ခါကျတော့ဒီရန်ကိုနာမည်ကြီးတဲ့ဒီ ladies ရဲ့အကြောင်းအရာတချို့ပေါ့နော် facts တချို့ပေါ့ The statue was by Federico Augusti Bartholdi ဒီအဖရန့်လူမျိုးရဲ့နာမည်အဲ့ရသူကနေပြီးတော့ဆောက်လုပ်ထားတယ် he copies his mother face သူရဲ့ idea လို့ပြောမှာသူကိုယ်တိုင်ဆောက်တယ်သူရဲ့ idea ဒါပေမဲ့သူ့ကိုကူညီပေးတဲ့လူက Gustave Eiffel လို့ခေါ်တဲ့လူကကူညီပေးတာသူက French လူမျိုး French မှာရှိတာ
So they were fresh လူမျိုးဖြစ်တယ်သူကအဲ့ဒီ statue ကိုဆောက်ပြီးတော့ကူညီပေးထားတယ် he later built Paris Eiffel Tower အဲ့မှာနောက်ပိုင်းမှာသူက Paris Eiffel Tower ကိုသူတည်ဆောက်ခဲ့တာ The statue is 305 feet 305 ပေရှိမယ်93 မီတာရှိမယ်အဲ့အမြင့်က There are 354 steps 354အစစ်ပေါင်း354ဆစ်ရှိမယ်ဒါမှလှေကတဲ့တွေရှိမှာပေါ့ From the bottom of the statue to the crown အဲ့ဒီ crown ကိုရောက်တဲ့အချိန်အထိ crown ဆိုရင်ဒီထိကို354မီတာရှိမယ်54 step ရှိမယ်ဒီထိပဲเนาะဒီဟိုပေါ်ကကြတော့တက်လို့မရဘူးထင်တယ်ဟိုပေါ်လက်ပဲဆိုတော့လေဟိုပေါ်တက်လို့မရအောင်เนาะ crown ထိတက်လို့ရမယ်တက်လို့ရမယ်ထင်တာပဲရလားမသိဘူးမရဘူးထင်တယ်လို့ဆိုတော့ဒါကြီးကတက်လို့ရလောက်မှန်နေထားတော့မဟုတ်ဘူးဒီလေကတစ်လောက်ထိပဲတော့ဒီကရုပ်ထုကြီးဆိုတော့သူက step to step တွေနဲ့တော့ဆောက်ရင်တော့ဆောက်တာပါเนาะဆိုတော့အဲဒီဆောက်ကလေးကလေကတစ်တွေနဲ့ဆောက်မှပဲဆင်ပြေမယ်ဆိုတော့ Visitor can look out from the borders of the statues and from the crown ရတယ်ပေါ့ visitor တွေကကြည့်လို့ရတယ်ဒီအောက်ဆုံးခြေကနေပြီးတော့လည်းနေလို့ရတယ်ပြီးတော့ crown ရှိတဲ့နေရာနေပြီးတော့လည်းကြည့်လို့ရတယ်ပေါ့အပြင်ကိုကြည့်လို့ရတယ် They cannot go at the end to the statue highest point ဒီ M ကိုကြတော့မရောက်နိုင်ဘူး higher point ဖြစ်တဲ့ M ကိုကြတော့ There is a museum at the bottom of the statue အဲ့ဒီအောက်မှာဒီပြတိုက်ရှိတယ်ပြီးတော့ the names of the battle islands was changed to Liberty Islands အဲ့ဒီ islands ကို Liberty Islands ဆိုပြီးတော့နာမည်ပြောင်းလိုက်တယ်အဲ့ဒီ statue ပြီးတဲ့အချိန်မှာကျွန်တော်တို့က Ellis Island အကြောင်းဖတ်မယ် Ellis Islands ကဒီဖတ်မယ်ဆိုတော့ဒီဖတ်မယ်ကျခုနရုပ်ထုထဲဝင်သွားလို့ရတယ်အဲ့လိုမျိုးတိတ်ပေးလိုက်ချင်ဟုတ်တယ်ရတယ်ဝင်သွားလို့ရတယ်သူကဒီကနေပြီးတော့ဘယ်ထိဝင်လို့ရလဲဆိုတော့ဒီ crown ထိကိုမှဝင်လို့ရတယ်ဒါပေမဲ့ဒီ arms ကိုကျတော့မရောက်နိုင်ဘူးတဲ့အဲ့လိုပြောထားတယ်ဟုတ်နော်ဆိုတော့ဒီ Ellis Islands အကြောင်းဖတ်မယ် Ellis Islands before they could begin their new life immigrants to New York had to stop on Ellis Island before 1892 and 1954 this place was the gateway to the US for almost 70 million new Americans Ellis Islands did not just welcome new Americans the officer there also decided who could not come into the New York. New immigrants stood at least on American land, but the big question was this, could they stay? Most people took between 2 and 5 hours to pass through Ellis Island. In the situations, all years, immigrants had to complete these tests. First, they answered 29 questions. How old were they? What job did they do in their own country? Were they married? Could they read? Then immigrants were sent to the second floor of the buildings. That was the second test. Doctors watched people as they worked up the stairs. If they were not healthy, they had to have more tests. Very sick people were sent back home. Immigrants will then ask the same 29 questions again. Were their answers the same as the first time? Yeah, let me tell you, no? Ellis Island. YouTube.
ဟုတ်ပြီနော်အမှားတို့စလိုက်မယ် Alice Island ဆိုတာဘာလဲပေါ့ before they could begin their new life အဲ့မှာ Alice Island ကဒီ gate တစ်ခုအနေနဲ့ပေါ့နော်မြန်မာနဲ့ထိုင်းနဲ့ကိုသွားတဲ့ gate တရုတ်နဲ့မြန်မာနဲ့ကိုသွားတဲ့ gate အဲ့လိုမျိုး gate ပေါ့နော်အဲ့လိုမျိုးနေရာဆိုတော့ American ကိုမရောက်ခင် Alice Island ကိုသူတို့အရင်ဖြစ်ရတယ်အဲ့ဒီမှာ immigrants to New York had to stop in on Alice Island Alice Island မှာဒီနားနေရတယ်ပေါ့နော် between 1892 and 1954 this place was the gateway to the US for almost 70 million new American အဲ့ဒီ place ကကြတော့ဒီ1894ခုနှစ်ကနေပြီးတော့1954ခုနှစ်အထိအဲ့ဒီ place က US ကိုဝင်ရမယ် immigrants တွေရဲ့လူပေါင်း18 million 18သိန်း new Americans တွေပေါ့နော်အဲ့ဒီလူပေါင်း18သိန်းကိုတင်ကဖျက်လျှောက်ခဲ့တဲ့နေရာပေါ့နော် Alice Islands did not just welcome new American အဲ့ဒီ Alice Island ကအကုန်လုံးကိုသူတို့စီလာတဲ့လူတွေအကုန်လုံးလက်ခံတာမျိုးမဟုတ်ဘူးတဲ့ This officer the officers there also decided who could not come into the US အဲ့ဒီမှာ officer တွေရှိရဲအဲ့ဒီလူတွေကအဲ့နေရာမှာရှိတဲ့ officer တွေက also decided ဆုံးဖြတ်ပေးရဲ who could not come into the US US ကိုဘယ်သူမှမလာနိုင်ဘူးလဲဆိုတဲ့ပမာဏကိုသူတို့ဆုံးဖြတ်ပေးတယ် New immigrants stood at last on American land နောက်ဆိုအဲ့မှာအနည်းဆုံးတော့ the new immigrants တွေက American land American ဆိုရဲ့ American ရဲ့မြေပေါ်မှာနင်းလောက်ခဲ့ပူတယ်ပေါ့နော်တချို့ immigrants တွေကသူတို့ American တကယ် American နဲ့မရောက်ခဲ့ဘူးဒါပေမဲ့ Alice Island မှာတော့သူတို့ရက်နာခဲ့ရတယ် but the big question was this could they stay သူတို့နေခဲ့ရရဲ့လား American land မှာပဲသူတို့နေခဲ့ရတာလား American ကိုဝင်နိုင်ခဲ့လား most people took between 2 and 5 hours to pass through Alice Island လူတော်တော်များများက2နာရီကနေပြီးတော့9နာရီအထိကြာတယ်အဲ့ဒီ Alice Island ကိုဖြတ်ဖို့အတွက် in the station early years အဲ့ဒီနှစ်အစောပိုင်းမှာအဲ့ဒီ station မှာ immigrants had to complete this test အဲ့ဒီဝင်ရောက်တဲ့လူတွေကဒီ test တွေကိုဖြေရတယ် first they answered 39 questions how old were they ဘယ်နှစ်လဲ what job did they do in their old country သူရဲ့တိုင်းပြည်အဟောင်းမှာဘာတွေလုပ်ခဲ့လဲဘာအလုပ်တွေလုပ်ခဲ့လဲ where they married လက်ထပ်ပြီးပြီလား could they read သူတို့အင်္ဂလိပ်စာတတ်လားအဲ့လိုမျိုးတွေမေးတယ် then married immigrant were sent to the second floor of the buildings this was the second test ပြီးတော့နှစ်ထပ်မြောက်ကိုလွှတ်လိုက်တယ်ပြီးတော့နောက်ထပ် test ကိုတူညီတဲ့ same question တွေနဲ့ second test ကိုပြန်ဖြေရတယ် doctors watch people as they work up the stair ဆရာဝန်တွေကလည်းအဲ့ဒီလေကားပေါ်ကိုတက်တဲ့လမ်းတစ်လျှောက်မှာသူတို့ကိုစောင့်ကြည့်နေခဲ့တယ်ပြီးတော့စစ်ဆေးမှုတွေလုပ်တယ်ပေါ့နော် if they were not happy သူတို့မကြမ်းပါဘူးဆိုလို့ရှိရင် they had to have more tests ဒီစစ်ဆေးချက်တွေအများကြီးစစ်ရတယ် very sick people were sent back home ရန်နေမကောင်းဖြစ်တဲ့လူတွေတချို့တွေဆိုယောဂါတွေဖြစ်နေတဲ့လူတွေဆိုရင်သူတို့ဝေမခံဘူးအေးကိုပြန်ပို့တယ် immigrants were then asked the same 29 question again ပြီးတော့အဲ့ဒီအကျမ်းမာရေးကောင်းပြီဆိုရင်အဲ့ဒီ29 question ကိုပဲထပ်ပြီးတော့ဖြတ်မေးရတယ်တခါထပ်ပြီးတော့မေးခံရတယ် where their answers the same as the first time သူတို့29မေးခွန်း29ခုလုံးကတကယ်လို့အမှားတွေဖြေမယ်ဆိုလို့ရှိရင်တစ်ခုလောက်ကတော့မှားနိုင်တယ်ကွာအမှန်နေဖြစ်မယ်ဆိုရင်တော့မှန်ပါပဲဆိုတော့အဖြေတွေကတကယ်ရောမှန်ရဲ့လားဆိုတာမျိုးထပ်စစ်တဲ့သဘောမျိုး second times ကိုပြန်ပြီးရဲ့အဲ့လိုမျိုး After the last test, immigrants were free to go into the country. Information was kept about everyone. Often immigrants changed their names, went in to make them more American. They could change money for a US dollar. Then they could begin their new life. Sam bought a train ticket all the way to California. Others decided to take the ferry and make New York their home. In this busy city, they could find jobs, but life was not always easy. Many people in the city were very poor. Many immigrants could only live in cheap, dirty buildings. These tenements were too hot in the summer and too cold in the winter. Many talks. Alice Island was not always far in the early year.
For some immigrants, their first day in the US taught them an important lesson about many. Most immigrants arrived by boat or sent both first and second class passengers were checked and let into the city. The other passenger had to go to Ellis Island. Sometimes Ellis Island worker took many from immigrants. When immigrants bought American dollars, they did not always get a fair price. The train sometimes had high prices for tickets only for people from Ellis Island. But in 1901, President Theodore Roosevelt learned about the problem at Ellis Island. After that, things became better. ဒီစာပိုက်ကိုအရင်ဖတ်မယ်နည်းနည်းတော့သိမယ်နော်ဒီထိဖတ်မယ်နော်အောက်ဒီဘက်တစ်ခါလေးဖတ်လိုက်တော့မထူး After Ellis Island closed, the buildings were empty for years, but 1990 they were opened as a museum. Tourists can take the same ferries to Liberty Islands and to Ellis Island. The museums at Ellis Island really tell the stories of the people of the United States. Many Americans came here too. Often they went to learn more about their family's history. More and more of Ellis Island all information is on computer now. People can easily see how their relatives answers the question. They can find out what their relatives brought with them for their new life in the US. ဒီဟာလေးကိုဖတ်မယ်နော်
After this last test, test immigrants were free to go into the country. Immigrants information was kept about everyone. Information often immigrants change their names. During the marriage change waiting to make them more American. Or often မကြာခဏ change လေးရှိရဲတဲ့သူတို့ရဲ့နာမည်တွေပေါ့နော်ဘာလို့လဲဆိုတော့ more American name တွေသူတို့စီမှာကျတော့ဘယ်လိုပြောမလဲအမတို့စီမှာလည်းဒီကိုနာမည်နဲ့ကိုရှိရကွာကိုဒေတာခေါ်နာမည်နဲ့ဒီမြန်မာနာမည်ရှိရအဲ့တော့သူတို့ကလည်း American တွေကလည်းအဲ့လိုမျိုးဟုတ်ပြီမေဟုတ်ပြီဆိုတော့သူတို့ကလည်း American တွေအနေနဲ့ကလည်းသူတို့ American သားဖြစ်သွားပြီဆိုတော့ English နာမည်တွေပြောင်းကြမယ်အဲ့လိုမျိုးပေါ့နော်သူတို့ American စစ်စစ်ဖြစ်ချင်လို့ပေါ့ they could change money for US dollar ပြီးတော့သူတို့ US dollar ကိုလည်းပြောင်းနိုင်တယ် they could begin their new life သူတို့နာမည်တွေပြောင်းတယ်ဖတ်ဖို့တွေပြောင်းတယ် US dollar တွေပြောင်းတယ်ပြီးသူတို့ what တွေကိုစကြတယ်ပေါ့ send bought the train ticket all the way to California တချို့လူတွေကလည်းဝယ်တယ်train ticket တွေticket လက်မှတ်တွေဝယ်ရပေါ့နော်မြေထားလက်မှတ်တွေသူတို့အကုန်လုံးကဒီပြောပြမယ်သူတို့မှာမြေထားတွေနဲ့သွားကြတာဆိုလက်မှတ်တွေရှိတော့မှသွားလို့ရတယ်အဲ့ဆိုတော့သူတို့က American မှာအခြေချမယ်ဆိုတော့လက်မှတ်တွေဝယ်ကြတယ် other decided to take the ferry တချို့လူတွေကျတော့ရေကနေသွားဖို့ဆုံးဖြတ်တယ် ferry ဆိုတာ ferry ကကျတော့တင်မောကနေသွားမယ်ဆိုပြီးဆုံးဖြတ်ကြတယ် and make New York their home ပြီးတော့သူတို့အဲ့လိုမျိုးဝယ်ပြီးတော့ New York ကိုသူတို့ရဲ့အိမ်အဖြစ်လုပ်ကြတယ်ပေါ့နော် in this busy city သူတို့အဲ့လောက်ကြီးရဲ့ဒီအရှုပ်ရှက်ခတ်နေတဲ့မြို့ထဲမှာပေါ့နော် they could find job သူတို့အလုပ်လည်းရှာလို့ရတယ် but life was not always easy ဒါပေမဲ့သူတို့ရဲ့ဘဝကတော့အမြဲတမ်းမလွယ်ကူနေခဲ့ဘူးတဲ့ many people in the city မြို့ထဲမှာရှိတဲ့လူတော်တော်များများကကြတော့ were very poor ဆင်းရဲကြရပေါ့တချို့လူတွေကတော့ many immigrants could only live in cheap ဒီတချို့လာအောင်ပျောက်ရွှေ့နေနိုင်တဲ့လူတွေကဒီဈေးသက်သက်နဲ့ပဲပြောင်းလာနေနိုင်တယ်ပေါ့ cheap dirty buildings ပြီးတော့ဈေးသက်သာတယ်မှောင်တယ်ပြီးတော့မြစ်ပတ်တယ်ပေါ့နော်အဲ့ဒီဆောက်တွေမှာနေကြတယ်အကုန်လုံးကတော့အဆင်ပြေချုံးမွေးနေရတယ်လို့တော့မဟုတ်ဘူးတချို့လူတွေကလည်းအဲ့လိုမြစ်ပတ်တွေနဲ့နေကြတဲ့လူတွေရှိတယ်these tenement ဆိုတဲ့ဟာကဒီတိုက်ခန်းတွေသူတို့ဒီဈေးပေါ်တဲ့တိုက်ခန်းတွေပေါ့နော်အဲ့လိုမျိုးငှားတဲ့တိုက်ခန်းတွေပြောတာနော်အဲ့ဒီနေရာတွေက were too hot အရန်ပူတယ် in the summer နွေရာသီမှာဆိုအရန်ပူပြီးတော့ too cold in the winter ဆောင်းရာသီမှာဆိုရင်အရန်အေးတယ်တဲ့ many talk ငွေရစကားပြောတယ် Alice Island was not always fair in the early year Alice Island ကဒီအများရန်တော့ fair မဖြစ်နေခဲ့ဘူးမမျှတနေခဲ့ဘူးအရင်စိုးပိုင်းနှစ်တွေတုန်းက for some immigrants တချို့ immigrants တွေအတွက် their first day in the US taught them an important lessons about money သူတို့ရဲ့ US ကိုရောက်တဲ့ပတ်စချင်းနေမှာပဲ money ငွေရဘယ်လောက်ရေးကြီးရဆိုတဲ့အကြောင်းအရာကိုသူတို့ lesson အဖြစ်သင်ခန်းစာတစ်ခုအဖြစ်ရသွားခဲ့တယ် most immigrants arrived by boat တချို့ immigrants တွေကသင်္ဘောတွေနဲ့လာတယ် on some boats first and second class passengers were checked and led into the city The other passenger had to go to Alice Island. တ
တချို့လူတွေကတင်မောပေါ်ရောက်လာတဲ့တချို့လူတွေကဒီ second နဲ့ first class မှာရှိတဲ့လူတွေကcheck လုပ်ပြီးရတဲ့တခါတဲ့မြို့တွေကိုတန်းရောက်တယ်ဘာလို့လဲဆိုတော့သူတို့ငွေပေးထားတာကွာ and let into the city သူတို့ကိုမြို့ထဲဝင်ခွင့်ပြုတယ်ဒါပေမဲ့တချို့ passenger တွေကတော့အမျိုးမျိုးစစ်တယ်စစ်ပြီးတော့ Ellis Island ကိုပို့ခံရတယ်အဲ့ဒါမှာသူပတ်စံပေးရလူနဲ့ပတ်စံမပေးရလူတွေတော့ကွာခြားသွားတာပေါ့စောပိုင်းနှစ်တွေတုန်းက sometimes Ellis Island worker told many fraud immigrants တခါလေကြာရင်လေသူတို့အဲ့လိုမျိုးစီအောင်မှာမကပဲသူတို့ immigrants တွေစီကနေပြီးတော့ငွေတွေလှက်ပတ်ပြီးတော့ယူကြရပေါ့လက်စားရပေါ့နော်ပြောရမယ်ဆိုရင်တော့ when immigrants bought American immigrant တွေက American ကို American dollars တွေကိုဝယ်တဲ့အချိန်မှာ they did not always get a fair price ပြီးတော့ထောင်တန်တဲ့နေရာမှာသူတို့1500နဲ့ပေးဝယ်ရတဲ့အဲ့လိုမျိုးလက်စားရတဲ့ဟာတွေကြုံရတယ်ပေါ့ the train sometimes had high prices for tickets ပြီးတော့တချို့တစ်ခါကျတဲ့တင်မောတွေကဒီအရန်ကိုဈေးတွေကြီးနေရပေါ့နော် only for people from Ellis Island အဲ့အရာတွေကကျတော့ Ellis Islands ကိုရောက်သွားတဲ့လူတွေအတွက်ပဲဈေးကြီးနေတာအဲ့လိုမျိုး fair မဖြစ်ဘူးပေါ့ပြောရမယ်ဆိုတင်စားတာပေါ့နော် that in 1901ကိုရောက်တဲ့အချိန်မှာ presidents Theodore Roosevelt လို့ခေါ်တဲ့ဒီ president သမ္မတလက်ထက်မှာကျတော့ land တင်ယူလာခဲ့ရတယ်သူကအဲ့သမ္မတကသိသွားတယ်ပေါ့ about the problems at Ellis Island မှာရှိတဲ့ problems တွေကိုသူသဘောပေါက်သွားတယ် after that things became better သူတို့အဲ့ဒီအချိန်မှာအဲ့သမ္မတသိသွားတဲ့အပြီးအချိန်မှာသမ္မတက laws တွေပြောင်းပြီးတော့တင်းတင်းကြပ်ကြပ်လုပ်ပေးခဲ့ပေါ့နော် Ellis Island အတွက်ပြီးတော့ပိုကောင်းလာခဲ့တယ်နောက်ပိုင်းမှာကျတော့ after Ellis Island closed Ellis Island ပိတ်သွားတဲ့အချိန်မှာ the buildings were empty for years အဲ့ဒီဆောက်အုံတွေကဘာမှမရှိဘဲနဲ့နှစ်တွေကြာကြီးဖြစ်နေခဲ့တယ် but in 1990 they were open as museums ဒါပေမဲ့သူတို့က museum အဖြစ်နဲ့ပြန်ပြီးတော့ဖွင့်ခဲ့တယ်Tourists can take the same ferries to Liberty Islands. Tourists ခီးသွားတဲ့တွေကတူညီတဲ့ ferries တွေကိုငှားပြီးတော့ Liberty Islands ကိုသွားလည်လို့ရတယ် and to Ellis Islands ကိုရောပဲ The museum at Ellis Islands really tell the stories of the people of the United States. အဲ့ဒီမှာ the museums က Ellis Island မှာရှိတဲ့ museums ကအဲ့ဒီ United States မှာရှိတဲ့လူတွေရဲ့အကြောင်းကိုအများဆုံးပြပြတဲ့နေရာဖြစ်တယ်story တွေကိုပေါ့နော် Many Americans came here too ဒီ American လူမျိုးများစွာလည်းအဲ့ဒီနေရာကိုလာလည်ကြတယ် often မကြာခဏthey went to learn more about their family's history သူတို့ရဲ့ family ရဲ့ history အကြောင်းကိုသူတို့လာလေ့လာချင်ကြတယ်ပေါ့ More and more of Ellis Islands or information is on computer now အခုကျတော့ Ellis Island ကအများကြီးအကြောင်းအရာတွေက computer ပေါ်မှာရှိနေပြီ People can easily see how their relatives answer the questions ပြီးတော့လူတွေကလည်းသူတို့ရဲ့ဆွေမျိုးတွေကဒီ question တွေကိုဘယ်လိုဖြေခဲ့လဲဆိုတဲ့ဟာတွေကိုကြည့်နိုင်နေပြီ They can find out what their relatives brought with them သူတို့ကရှာဖွေလို့ရတယ်သူတို့ရဲ့ relatives တွေကသူတို့နဲ့အတူဘာတွေယူလာခဲ့လဲ for their new life in the US ပြီးတော့သူတို့ US မှာ new life စဖို့အတွက်ဘာတွေလုပ်ရလဲ immigration တွေဘယ်လိုဖြတ်ရလဲပြီးတော့ခါကျတော့ဘာတွေယူသွားရလဲဆိုတာမျိုးတွေကိုလေ့လာနိုင်ပြီတဲ့လို့ပြောထားတယ်ဆိုတော့နောက်တစ်ခုက Brooklyn Bridge ဟုတ်ပြီချင်းရှိသေးတယ်တော်သေးတယ် The people of New York is still an international city by 1990. One out of every 3 New Yorkers was born in another country. In the last few years, many immigrants have moved to New York from Asia and from South and Central America. ဒါကြတော့ church တွေပေါ့နော်ဒီ pie chart နဲ့ပြထားတယ်အဖြူရောင်လူမျိုးတွေဘယ်သူတွေလဲ Hispanic တွေကဘယ်သူတွေလဲ African American တွေကဘယ်လိုမျိုးလဲဘယ်နေရာခိုင်လို့ရှိလဲ ASEAN လူမျိုးတွေကဘယ်နေရာခိုင်လို့ရှိလဲ others ကတခြားလူတွေကဘယ်နေရာခိုင်လို့ရှိလဲအဲ့လိုမျိုးပြထားတာ pie chart နဲ့ပြထားတယ်နော် each new wave of immigrants has changed and added to the fields of the city. At first, most people live in neighborhoods with people from their own countries. As time passes, more and more of them move out, but the city still has neighborhoods that feel like a small part of the old country. Here are some of the most famous neighborhoods in Manhattan, Little Italy. There are more Italians in New York than in Rome. Italian immigrants started coming to New York around 1880. Little Italy became one of the first neighborhoods.
Now, Little Italy is very small. Parts of it have become part of its bigger neighbor, Chinatown. But Little Italy is still a great place to visit. You can sometimes see some famous persons like Al Pacino or Leonardo DiCaprio. Leonardo DiCaprio, eating in one of the neighborhood Italian restaurants. Chinatown, more than 200,000 people live in Chinatown. Most of them are Asians, and around 150,000 are Chinese. This means that New York Chinatown is the largest Chinese city outside Asia. The neighborhood has 7 Chinese newspapers. Chinatown was a small area of a few streets hundreds years ago. Now it is over 4 square miles, 10 square kilometers, and it is still growing. Millions of tourists come to enjoy the neighborhood shop, great restaurants, and a busy street life. Chinese New Year's in January or February is always popular with tourists. The Lower East Side. 다ခဏထားရမယ်နော်ဒါလေးကြည့်မယ် The people of New York ညမှာရှိတဲ့လူတွေအကြောင်း New York is still an international city နိုင်ငံတကာမြို့တစ်မြို့ဖြစ်နေတော့ပဲ by 1990 1990ရောက်တဲ့အချိန်မှာ one out of every 3 New Yorker was born in another country ဒီ New York က3ယောက်မှာ1ယောက်ကတခြားနေရာမှာသွားပြီးတော့မွေးဖွားကြတယ်အဲ့လိုမျိုးပြောတာနော် In the last few years many immigrants have moved to New York from ASEANs are Asians and
from South and Central America အဲ့မှာဒီနှစ်အနေငယ်ပြန်မှာပေါ့နော် many immigrants ဒီ immigrants တွေတော်တော်များများက New York ကိုပြောင်းလာကြတယ်ဘယ်ကလူတွေလဲ Asia ကလူတွေရှိမယ်တော့တောင်နဲ့ America ရဲ့ level ပိုင်းကလူတွေလည်း New York ကိုပြောင်းလာကြတယ်ဒီခုန population เนาะဒါကတော့ each new wave of immigrants has changed and added to the feel of the city အဲ့ဒီမှာဒီအဲ့လိုမျိုးဒီတစ်ခါပြီးတစ်ခါပြောင်းလာတဲ့ immigrant ပြောင်းရွှေ့နေထိုင်တဲ့လူတွေကဘယ်လိုမျိုးပြောင်းလဲစီလဲဆိုတော့ပြောင်းလဲသူတို့ရဲ့မျိုးရဲ့ခံစားချက်တွေရောဘာလို့ဆိုလူတွေပြောင်းလာလို့ရှိရင်သူတို့လူတော်တော်များများရဲ့ဒီ culture တွေရောပြီးတော့သူတို့ရဲ့ religion တွေရောဖြုတ်လာတဲ့ခါကျတော့ city ရဲ့ခံစားချက်ကိုလည်းပြောင်းလဲလာစေရပြီးတော့ထပ်ပေါင်းပြီးတော့တခြား culture တွေနဲ့ရောနှောလာစေရပေါ့ at first ပထမဆုံးမှာတော့ most people live in neighborhoods အမှာဒီတချို့လူတော်တော်များများတော့သူတို့ရဲ့အိမ်နီးချင်းနိုင်ငံတွေမှာနေတယ် with people from their own country neighborhoods with people from their own country ဒီသူတို့ရဲ့ဘယ်လိုပြောရမလဲပြောင်းလာပြီးတဲ့အချိန်မှာသူတို့အရင်သူတို့ဘယ်လိုပြောမလဲအရင်ပြောင်းရွှေ့လာတဲ့လူတွေသူတို့ရဲ့အင်ဒီနာချင်းတွေကနေတဲ့တူအဲ့လိုမျိုးနေရပေါ့နော်ဥပမာအမကစင်ကာပူသွားမယ်ဆိုရင်အမနဲ့အမတို့တိုင်းပြည်ကအမတို့နိုင်ငံကအတိမြန်မာလူမျိုးစင်ကာပူမှာရှိမြန်မာလူမျိုးနဲ့အဲ့လိုမျိုးပေါင်းနေတာမျိုးအဲ့လိုမျိုးနေရပေါ့နော်အဲ့လိုပြောချင်တာ as time pass အချိန်ကြီးကြာလာတဲ့အချိန်မှာ more and more of them move out ပြောင်းရွှေ့ထွက်ခွာသွားကြတယ် but the city still has neighborhoods that feel like a small part of the old country ဒါပေမဲ့တယောက်နဲ့တယောက်သူတို့ပြောချင်တာကြတော့ကသူတို့ကအဲ့လိုမျိုးတူတူလာနေကြတယ်ပြီးတော့ခါကျတော့အဲ့ဒီလာနေပြည့်လူကပြောင်းသွားတယ်ဒါပေမဲ့နောက်ထပ်လူကလည်းထပ်ပြီးလာနေတဲ့ခါကျတော့အင်္ဂလိပ်ချင်းတွေကတော့ရှိနေတော့မဲဆိုပြီးတော့အဲ့လိုမျိုးပြောချင်တာဟုတ်ပြီနော်သူတို့ရဲ့အရင်တိုက်ပြီးကဒီနေရာတိလေးကတော့အဲ့လိုမျိုးဒီဥပမာဆိုမြန်မာစုဆိုရင်မြန်မာစုအာဖရိကန်လူမျိုးစုဆိုအာဖရိကန်လူမျိုးစုကနေဒီယန်လူမျိုးစုဆိုကနေဒီယန်လူမျိုးစုအဲ့လိုမျိုးကတော့ရှိနေတော့မယ်လို့ပြောချင်တာနော် Here are some of the most famous neighborhood in Manhattan အမှာဒါတွေကကြတော့ဒီ Manhattan မှာရှိရဲ့အင်ဒီနာချင်းနေရာတွေပေါ့သူတို့အစုလိုက်လေးတွေဒါအမ little Italy လူမျိုးစုလေးတွေအဲ့လိုမျိုး New York မှာအဲ့လိုမျိုးစုလိုက်လေးနေကြတယ်သူပဲဘာပဲဖြစ်ကိုတခြားနေရာသွားလို့ရှိရင်ကိုကအဲ့လိုမျိုးပေါ့နော်ဘယ်လိုပြောမလဲကိုနဲ့ရင်းနှီးရဲ့လူကိုနဲ့အတိကျွမ်းတဲ့လူတွေအတူပဲအတူတူနေကြကြလဲဆိုတော့သူတို့လည်းသူတို့အစုနဲ့သူတို့နေကြတာပထမဆုံးက little Italy there are small Italian in New York New York မှာ Italian တွေအများကြီးရှိရယ်ဘာထက်တောင်မှ Roma ထက်တောင်မှ Roma က Italian မြို့လေအဲ့ Roma ထက်မှ New York မှာပိုပြီးများသေးရဲ့တဲ့ Italian immigrants started coming to New York around 1880အဲ့မှာ Italian immigrants တွေက New York ကိုစပြီးတော့လာကြတယ်1880ခုနှစ်မှာစပြီးတော့ဝင်လာကြတယ်ပေါ့ Little Italy became one of the first neighborhoods အဲ့ဒီမှာ Little Italy ကပထမဆုံးလာပြီးတော့စုနေကြတဲ့အိမ်နီးချင်းနေရာတနေရာဖြစ်ခဲ့တယ် Now Little Italy is very small တော်တော်လေးတည်သွားပြီ Parts of it have become part of its bigger neighborhood Chinatown အဲ့ဒီလူ Italy ရဲ့တချို့အပိုင်းတွေက Chinatown ဖြစ်သွားတယ်တရုတ်လူမျိုးတွေလာနေကြတဲ့ခါကျတော့အဲ့ဒီတရုတ်လူမျိုးတွေရဲ့နေရာလေးတက်ခွဲသွားတယ်ပေါ့အဲ့လိုမျိုးဖြစ်သွားတာ Chinatown but Little Italy is still the great place to visit Little Italy ကတော့သွားရောက်လည်ပတ်ဖို့အတွက်ဒီနေရာတစ်ခုဖြစ်ဆဲပဲပေါ့you can sometimes see the famous persons like El Pacino or Leonardo DiCaprio eating in one of the neighborhood Italian restaurants အဲ့လိုမျိုးဒါ famous person တွေပေါ့နော် El Pacino နဲ့ Leonardo DiCaprio တွေဒီ Italy စားသောက်ဆိုင်တွေမှာစားနေတဲ့မြင်ကွင်းတွေကိုမြင်နိုင်သေးတယ်တဲ့ခိုင်ကြိုင်မြင်နိုင်တယ်တဲ့ Chinatownက more than 200,000 people live in Chinatown လူပေါင်း2သိန်းလောက်က Chinatown မှာနေကြတယ် Chinatown မှာလူ2သိန်းလောက်ရှိတယ် most of them are ASEAN ဒါဆို ASEAN ဖက်ရမှာနော် ASEAN လူမျိုးတွေဖြစ်တယ် and around 150,000 are Chinese တသိန်းခွဲလောက်ကတရုတ်လူမျိုးတွေဖြစ်တယ် This means that New York Chinatown is the largest Chinese city. New York Chinatown က New York မှာရှိတဲ့ Chinese နေရာပေါ့နော်တရုတ်လူမျိုးရှိတဲ့နေရာအကြီးဆုံးဖြစ်တယ် Outside Asia ပြီးလို့ရှိရင် New York ကတရုတ်လူမျိုးမှာရှိတဲ့
China ကကျတော့ Asia တိုင်း Asia ဖွဲ့အာဆီယံဖွဲ့ဝေလေအာဆီယံတိုင်းမှာအာရှတိုင်းမှာရှိရလေဒါပေမဲ့အာရှတိုက်ပြီးလို့ရှိရင် China ကအာရှတိုင်းမှာတော့အများဆုံးပေါ့သူတို့နေရဆိုတော့လို့ရှိရင် New York ကဒုတိယအများဆုံးဖြစ်မှာအဲ့လိုမျိုးပြောတာ The neighborhood has 7 Chinese paper ဒီအဲ့ဒီနေရာမှာ Chinese newspaper တရုတ် newspaper တွေ9ခုရှိတယ်တဲ့ပြောဆိုရတော့ဒီမှာဆို11တို့ J-Mon တို့အဲ့လိုမျိုးရှိလို့သူတို့မှာလည်း Chinese newspaper တွေ9ခုရှိမယ်တဲ့ Chinatown was a small areas of a few streets hundreds years ago Chinatown ကနဲသေးတဲ့နေရာလေးဖြစ်တယ်ပေါ့နော်လမ်းနည်းနည်းလေးနဲ့ဒီနှစ်တရာလောက်ကြာတဲ့အချိန်တော့ကလမ်းနည်းနည်းလေးနဲ့နေရာသေးသေးလေးပေါ့နော် Now it is over 4 square miles 4 square miles 10 square kilometers အဲ့မှာ4 square miles ဆိုတော့16 miles လောက်ဒီ 10 square kilometers 16 mile ကို16ဘယ်လိုပြောမလဲ mile ကိုနှစ်ထပ်တင်တာမျိုးအဲ့လိုမျိုးဒီအဲ့လောက် area ရှိသွားပြီပေါ့နော်ပြီးတော့ kilometer ကိုနှစ်ထပ်တင်တဲ့ဟာမျိုးဒါကိုပြောတာ square kilometer and it is still growing ဒါကြတော့ဒီထပ်ပြီးတော့ကြီးနေတော့မှာပေါ့4 square mile နဲ့ for 10 square kilometer လောက်ကျယ်သွားပြီဒါပေမဲ့သူကဆက်ပြီးတော့ကြီးထွားနေတော့မယ် Millions of tourists came to enjoy the neighborhood shop great restaurants and busy street life ဒီတန်းနဲ့တိတ်နဲ့ချီတဲ့ tourist တွေကဒီနေရာကို shopping ထွက်ရလာကြိုက်တယ်ပြီးတော့စားသောက်ဆိုင်တွေမှာလာစားသားရတယ်ကြိုက်တယ်ပြီးတော့ဒီ busy street life တွေကိုကြိုက်တယ်သူတို့နေရာရဲ့ Chinese New Year's in January or February is always popular with tourists ဒီ Chinese New Year ခါလာတွေ January နဲ့ February တွေမှာဆိုရင်ဒီနေရာကနာမည်ကြီးတယ်ပေါ့ tourist တွေတက်နောက်တစ်ခု The Lower East Side This area was the gate to New York for many immigrants. Most of the city worst buildings were here. The area is still poor. It was home to many Jewish immigrants from Eastern Europe. Now, the largest group of immigrants to these areas are from Puerto Rico and China.ပြီးတော့ Greenwich Village, Soho, and Tribeca. In most other parts of New York, the streets are straight. This is not true in Greenwich Village. Many famous artists and writers live in the neighborhood's old houses. Parts of the areas have become quite expensive, but it is still a great place for tourists, artists, actors, and musicians. Many students live in Greenwich Village too. Both Soho and Tribeca are like Greenwich Village. Soho got its name because it is south of Houston Street. Many artists moved to Soho, but the price of apartment became very high. The prices were better in Tribeca, and in the last few years, artists have moved there too. Both Soho and Tribeca have small, interesting shops and restaurants. All three areas have people from many different countries, but many people there have similar ideas and styles. Harlem is in the north of Manhattan over Central Park. Around 100 years ago, African Americans in the south of the United States started to move to the cities in the north. Even more moved north after both world wars. In New York, many African Americans went to Harlem. Great African Americans, writers and musicians, Langston Hutch and Doug Ellington, for example, lived in Harlem, but after the late 1960s, Harlem became quite dangerous with a lot of crimes and some race problems. Today, Harlem is safer and people of all races have moved there. Bill Clinton now has an office in the area.
A few local people did not want him there. They did not want the neighborhood to become too expensive. But most people were happy to have a famous neighbor. El Barrio. El Barrio, the neighborhood in Spanish, is east of Harlem. The area is also known as Spanish Harlem. Puerto Ricans live in this part of Harlem with Cubans and Dominicans. People of different races and countries have not always mixed easily in New York. Even hundreds of years ago, there were sometimes big fights between gangs of people from different countries. In modern times, there are still problems. Why people are always moving to New York? Other lives, other lives. Sometimes they want to escape the problem of life in the big city. In fact, in the 1970s and 1980s, the New York population fell. Now the city is growing again. Apartment life. Of course, there are not many houses in Manhattan. Most people live in apartment buildings. Many apartment buildings in the city are called brownstone because of the color of the local stone. Apartments can be very expensive. A lot of people work in the cities but have to travel in each day from other areas. Some of the most expensive apartments are in the beautiful buildings around Central Parks. No famous people, please. Many famous people make their home in New York, but sometimes they cannot live where they went. The people in some very expensive apartment buildings can decide who live in their buildings. They sometimes refuse the famous people because they do not want crowds of reporters outside the doors. ဒီစာပိုက်ဒီစာမျက်နှာဖတ်မယ်နော်တစ်မျက်နှာပြီးတစ်မျက်နှာရွှေ့ပေးမယ်အပေါ်ပိုင်းကြီးရွှေ့
ဟုတ်ပြီအမှားတော့ပြန်စားမယ်နော်ခဏလေးcontact လေးကြည့်လောက်မယ်ဒီနားတော့ပြောချင် New City Station တင်နေတော့လို့မှာ The people of New York New York မှာရှိတဲ့လူတွေအကြောင်း New York မဟုတ်အောင်မှာthe Lower East Side this area was the gate to New York New York ရဲ့ gate တစ်ခုအနေနဲ့ gate တစ်ခုဖြစ်ခဲ့တယ်ပေါ့နော် for many immigrants အများကြီးအတွက်most of the city worst buildings were here ဒီမြို့ရဲ့အဆိုးအဆုံး buildings တွေကဒီနေရာမှာရှိတယ်The area is still poor. အဲ့ဒီနေရာတော့ဆင်းရဲနေတော့မယ် It was home to many Jewish immigrant တော်တော်များများရဲ့အိမ်တစ်ခုအနေနဲ့ဖြစ်တယ်ပေါ့နော် from Eastern Europe မှာရှိတဲ့ဒီအဲ့ Jewish လူမျိုးတွေရဲ့ဒီ home in the နေရာလိုမျိုးဖြစ်နေရပေါ့ Now the largest group of immigrants to this area are from Puerto Rico and China အဲ့ဒီနေရာကကြတော့အခုကတော့ largest group of immigrants လုံးဝအကြီးဆုံး group တစ်ခုအနေနဲ့ဖြစ်သွားပြီ to this area အဲ့ဒီနေရာက are from ဘယ်နေရာလူမျိုးတွေအများဆုံးရှိလဲဆိုတော့ Puerto Rico နဲ့ China ကလူတွေအများဆုံးရှိတယ် Greenwich Village, Soho and Tribeca. In most other parts of New York, the streets are straight. New York ရဲ့တချို့တော်တော်များများနေရာတွေက land တွေက straight ဖြစ်တယ်ပေါ့နော် This is not true in Greenwich Village ဒါပေမဲ့ Greenwich Village အတွက်ကတော့အမှန်မဟုတ်ဘူး Many famous artists ဆိုတော့အဲ့ဒီနေရာ land တွေမဖြောက်ဘူးပေါ့ quick ကောက်ပြီးတော့လှတယ်ပေါ့ပြောချင်တာကြတော့ Many famous artists အမှုပညာရှင်အမြောက်များနဲ့ writer စာရေးသမားတွေက live in the neighborhoods or houses အဲ့ဒီမှာသူတို့ရဲ့အိမ်ကြီးချင်းဒီအိမ်ဟောင်းတွေမှာသူတို့လာနေကြတယ်လုံးချင်းအိမ်တွေရှိမှာပေါ့ရွာဆိုတော့ရွာပုံစံလေးဖြစ်နေမှာပေါ့နော်ဒီတာယာပြီးတော့လှတဲ့နေရာလေးပေါ့ Part of the area have become quite expensive တော်တော်လေးဈေးကြီးရဲ့အဲ့နေရာက but it is still a great place for artists ဒါပေမဲ့အဲ့ဒီ artists တွေ actors တွေ musician တွေအတွက်ကတော့ still a great place ကောင်းတဲ့နေရာတစ်နေရာဖြစ်နေတော့မယ် Many students live in Greenwich Village too ပြီးတော့ဒီ Greenwich Village မှာတော်တော်များများကျောင်းသားကျောင်းသူတွေတော်တော်များများလည်းအဲ့ဒီမှာနေကြတယ် Both Soho and Tribeca are like Greenwich Village Soho နဲ့ Tribeca တွေကလည်း Greenwich Village တိုင်းပဲ Soho got its name because it is south of Houston ဘာလို့လဲဆိုတော့ Soho ဆိုတဲ့နာမည်ကဘလို့ထိမ့်မဲ့နဲ့ပေးထားလဲဆိုတော့ south of Houston south က SO ကိုယူထားပြီးတော့ Houston က HO ကိုယူထားအဲ့ဒီ Houston Street ပေါ့နော်အဲ့ဒီ land ရဲ့နာမည်ကိုယူထားတာ Many artists moved to Soho လူပြန်တော်တော်များများက Soho ကိုရွှေ့ပြောင်းကြတယ် Greenwich လိုမျိုးပဲ but the price of the apartment became very high ဒီနေရာရဲ့ apartment တွေကအရင်ဟိုဈေးကြီးရပေါ့ The prices were better in Tribeca ဒါပေမဲ့ Tribeca မှာတော့ prices တွေဈေးနှုန်းတွေကကောင်းတယ်ပို့ပြီးတော့ and in the last few years artists have moved there too ဒါကြောင့်မို့ Tribeca ကိုလည်းပြောင်းကြတယ် Both Soho and Tribeca have small interesting shop and restaurants Tribeca နဲ့ Soho နှစ်ခုလုံးမှာတင်းငယ်ပြီးတော့စိတ်လှုပ်ရှားစရာကောင်းတယ်စိတ်ဝင်စားစရာကောင်းတယ်ဆိုင်ဈေးဆိုင်လေးတွေ restaurants တွေရှိရပေါ့နော် All three areas have people from many different countries အဲ့ဒီနေရာသုံးခုလုံးမှာနိုင်ငံတော်တော်များများလူတွေရှိရယ် but many people there have similar ideas and styles ဒါပေမဲ့အဲ့ဒီနေရာမှာနေတဲ့လူတွေကဒီ ideas တွေ style တွေကတော့တမျိုးတည်းပဲသွားကြပါပေါ့နော်လူမျိုးစုံမဟုတ်ကြဘူးတို့ idea နဲ့ styles တွေရောပုံစားပုံတွေထိုင်ပုံတွေပေါ့နော်ပြောမယ်ဆိုရင်တော့ Harlem နောက်တစ်ခု Harlem is in the north of Manhattan ရဲ့မြောက်ဘက်မှာရှိတယ် Upper Central ရဲ့အပေါ်ပိုင်း around 100 years ago နှစ်တရာလောက်အတွင်းမှာ African American in the south of the United States မှာရှိတဲ့ African American လူမျိုးတွေက started to move to the city in the north မြောက်ဘက်မှာရှိတဲ့ city မြို့တွေကိုပြောင်းရွှေ့ကြတယ် even more moved north after both world wars အပြီးမှာ
သူတို့နိုင်ငံရဲ့ World War တွေအပြီးမှာပို့ပြီးတော့ရွှေ့ပြောင်းလာကြတယ် in New York မှာ many African Americans went to Harlem အဲ့ဒီ New York မှာကျတော့ Harlem ဆိုတဲ့မြို့ကိုသွားကြတယ်ပေါ့ great African American writers and musicians ဒီ African American ရဲ့စာရေးဆရာတွေ musician တွေဖြစ်တဲ့ Langston Hutch and Doug Ellington for example ဒီအိမ်လူမျိုးက example အနေနဲ့က live in Harlem မှာနေကြတယ် but after the late 1960 Harlem became quite dangerous Harlem ကတော်တော်လေးအနေရရှိတဲ့နေရာတစ်နေရာဖြစ်လာခဲ့တယ် with a lot of crimes တွေအများကြီးနဲ့ and some race problem ပြိုင်နေပေါ့နော်အဲ့လိုမျိုးပြိုင်ဆိုင်တွေရှိလာတာပေါ့နော် today Harlem is safer and people of all races have moved there ဒါပေမဲ့ဒီနေ့မှာတော့အခုချိန်မှာတော့ Harlem ကပို့ပြီးတော့လုံခြုံလာပြီးတော့အဲ့လိုမျိုးပြိုင်ဆိုင်တွေရှိတဲ့လူတွေကလည်းတခြားနေရာပြောင်းသွားကြပြီပေါ့ Bill Clinton now has an office in the area Bill Clinton ကအခုတော့အဲ့ဒီနေရာမှာရုံးတစ်ခုရှိနေပြီ and new local people did not want him there ဒီအဲ့ဒီလူကို local အဲ့ဒီနေရာက Asian လူပြည်သူတွေကမလို့ချင်ကြဘူး Bill Clinton ကို they did not want the neighborhood to become too expensive သူတို့ကဒီအရန်ကိုဈေးကြီးတဲ့သူတို့ရဲ့ neighborhood ကိုမလို့ချင်ကြဘူးပေါ့ Bill Clinton ကနာမည်ကြီးရလို့ဆိုတော့သူနေရနေရာမှာဈေးတွေကပြောမှဆိုရင်လူတွေကလာနေချင်ကြတယ်တရားရောက်နာမည်ရှိလို့ရှိရင်အဲ့လူနာမှာလာနေချက်ထားတော့အဲ့နေရာဈေးတွေကရန်ဈေးကြီးရဒါကြောင့်မလို့လူပညာရှင်တွေပါနေတဲ့နေရာတွေဆိုရင်လေဈေးကပိုကြီးနေတာဒါလာဘာလို့လဲဆိုတော့သူတို့ရဲ့ဒီစောက်ဈေးတွေပြီးတော့လမ်းဈေးတွေကြောင့်မဟုတ်ဘူးသူတို့ရဲ့နာမည်သူတို့ရဲ့နေရာရဲ့ great ပေါ့နော်သူတို့ရဲ့ပြောမယ်ဆိုတော့ပကာသနာဂုံတွေပေါ့နော်အဲ့ဒီအရှိန်ဝါတွေကပို့ပြီးတော့နာမည်ကြီးသွားတာမျိုးနေရာတွေကအဲ့လိုမျိုးဒါတွေကတူတူပါပဲဒါသဘောပါပဲဒီ New York မှာမဟုတ်ဘူးခြားနေရာတွေကလည်းအဲ့လိုပဲ But most people were happy to have a famous neighbor ဒီမှာတွေ့လားဒါကြောင့်မလို့သူတို့ကအဲ့လိုမျိုးနာမည်ကြီးတဲ့ neighbors တွေရတဲ့ဟာကိုသူတို့က proud ဖြစ်ကြတယ်ဂုဏ်ယူကြတယ်ပြီးတော့ပျော်ကြတယ်ပေါ့အဲ့လိုမျိုးဖြစ်တာဒါကြောင့်မလို့အဲ့ဒီနေရာတွေဈေးကြီးရပေါ့ El Barrio ကဘာကြီးလဲ the neighborhood in Spanish မှာရှိတဲ့ neighborhood is east of Harlem ရဲ့ရှေ့ဘက်မှာရှိရဲ the area is also known as Spanish Harlem လို့လည်းခေါ်တယ် Spanish လူမျိုးတွေနေကြတာပေါ့Puerto Ricans live in this part of Harlem with Cubans and Dominicans ဒီ Puerto Ricans ဆိုတဲ့လူကဒီ Cuban နဲ့ Dominicans နဲ့အဲ့ဒီ Harlem မှာနေတယ်People of different races and countries have not always mixed easily in New York. The different countries တွေကလူတွေကပေါ့နော်အများတန်းတော့သူတို့က New York မှာ miss ဖြစ်မနေဘူး even 100 years ago နှစ်တရာထဲမှာမတိုင်ခင်ကတောင်မှ there were sometimes big fights between gangs of people from different countries ဒါကြောင့်မလို့သူတို့ကအဲ့လိုမျိုးအများနဲ့ miss မဖြစ်နေဘူးဆိုတာကတယောက်နဲ့တယောက်ကလူတွေက miss ဖြစ်နေလို့ရှိရင်တယောက်နဲ့တယောက်ပြိုင်ဆိုင်တွေများလာပြီးတော့သူတို့ကgangster တွေရှိရလေအဲ့လိုမျိုး gangs တွေအဖွဲ့အစည်းတွေနဲ့သူတို့ကတယောက်နဲ့တယောက်တိုက်ခိုက်လာကြတဲ့ခါကျတော့ပျောက်ရွှေ့သွားတာများတယ် in modern times there are still problem ဒီ El Barrio မှာအခုချိန်ထိ problem တွေများရှိနေတော့မယ်တဲ့ why people are always moving to New York ဒီမို့ New York ကိုပြောင်းလာတဲ့အချိန်မှာ otherly တချို့တွေကတော့ထွက်သွားကြပြီအဲ့လိုမျိုးပဲဘာလို့လဲဆိုထွက်သွားကြဆိုတချို့တွေကလည်းအဲ့ဒီနေရာရဲ့မကောင်းတဲ့ဟာတွေကြည့်ပြီးတော့ထွက်သွားကြတာ sometimes they went to escape the problem of life in the big city သူတို့ကအဲ့လိုမျိုးဒီ big city ရဲ့ problems တွေကိုသူတို့ကအဲ့ဒီနေရာနေပြီးတော့လွတ်မြောက်ချင်ကြတယ်ပေါ့ in fact in the 1970 and 1980 1990နဲ့1980မှာ New York population fell New York population ကကျသွားတယ် now the city is growing again ဒါပေမဲ့အခုကျတော့ပြန်ပြီးတော့တိုးတက်နေပြီ apartment life ကဘာလဲ of course there are not many houses in Manhattan မှာအိမ်တွေတစ်လုံးချင်းအိမ်တွေမရှိဘူးအများကြီးမရှိဘူး most people live in apartment buildings တချို့လူတွေက apartment buildings တွေမှာနေကြတယ်ဘာလို့ဆိုသူတို့မှာအဆောက်အဦအရှိကြီးတွေပဲရှိတဲ့ခါကျတော့သူတို့ကဒီ apartment night တွေနဲ့ပဲနေကြတာပေါ့နော်many apartment buildings in the cities are called brownstone လို့ခေါ်တယ် New York ကြောက်အုတ်ခဲတွေပေါ့နော်အဲ့လိုမျိုးခေါ်တယ် because ဘာလို့လဲဆိုတော့ because of the color of the local stone ဒီပြောမယ်ဆိုရင်တော့အုတ်ခဲတွေပေါ့နော်အဲ့ဒီအုတ်ခဲတွေရဲ့ color ကြောင့်
သူတို့အဲ့ဒီ color တွေနဲ့ဆောက်ထားပြီးတော့သူတို့ same တုပ်ပေါ့အဲ့ဒါကြောင့်သူတို့ရဲ့သူတို့ natural ဆန်ပုံစံလေးဒါကြောင့်မို့ brown stone လို့ခေါ်တယ်တဲ့ apartment can be very expensive ဒီ apartment တွေအရင်ဈေးကြီးရဲ့ a lot of people work in the city but have to travel in each day from other area ဒါပေမဲ့အဲ့ဒီနေရာမှာအလုပ်လာလုပ်ကြရတယ်ဒါပေမဲ့တခြားနေရာကိုပြန်ပြီးတော့သူတို့အိတ်ဖို့ဆိုရင်တခြားနေရာတစ်နေရာကိုပြန်သွားအိတ်ကြရပါဆိုအဲ့ဒီနေရာမှာမနေကြဘူးဈေးကြီးလို့အဲ့လိုမျိုး Some of the most expensive apartments are in the beautiful buildings around Central Park. Central Park အနီးမှာသူတို့ကဈေးကြီးဆောက်အုံတွေကဈေးကြီးရပေါ့ပြီးတော့လှလည်းလှရပေါ့ No famous people please ဒီနာမည်ကြီးလူတွေမလာပါနဲ့တဲ့ဘာလို့မလာနဲ့လို့ပြောရလဲ Many famous people make their home in New York. New York မှာဒီနာမည်ကြီးတော်တော်များများကနေကြပါတော့သူတို့အိမ်အဖြစ်နေကြတယ် but sometimes they cannot live where they went ဒါပေမဲ့သူတို့နေချင်တဲ့နေရာမှာနေလို့မရဘူးငှားလို့မရဘူး The people in some very expensive apartment buildings can decide who live in their buildings အဲ့လိုမျိုးပဲမြင်ဘူးလားမသိဘူးအမ pet house နဲ့ပဲရှိပြောပြမယ် pet house မှာဆိုရင်သူတို့ကအဲ့ဒီနေရာမှာလာနေမဲ့လူတွေကိုသူတို့ကဆုံးဖြတ်ပေးလို့ရတယ်ဒီဇက်ကလည်းပါမှာပေါ့နော်အဲ့မှာသူတို့ကအဲ့ဒီနေရာမှာအရင်နေခဲ့နေတဲ့လူတွေကအဲ့ဒီ famous people တွေကိုလာမနေနဲ့ဆိုပြီးတော့ကတ်သက်ထားတာမျိုးဘာလို့လဲဆိုတော့ဘာလို့သူတို့ကကျတော့တချို့လူတွေကျတော့ပဲဆန်ရှိတဲ့ဝယ်လို့မရဘူးကသူတို့ကအဲ့နေရာမှာနေခွင့်မရှိဘူးဘာလို့ဆိုတော့အဲ့ဒီရာလူတွေကအကုန်လုံးတက်ညီလက်ညီနဲ့လက်မှတ်ထိုးထားကြတာဒီလူမလက်မှတ်ခံဘူးဆိုပြီးတော့အဲ့လိုမျိုးလက်မှတ်ထိုးထားလို့ရှိရင်အဲ့ဒီနေရာက neighborhood တွေကအရင်နေခဲ့တဲ့လူတွေကဥပမာ10ယောက်ကလက်မှတ်ထိုးရဲ15ယောက်ကလက်မှတ်ထိုးရဲဆိုရင်နေပါဆိုရင်နေလို့ရမနေရဘူးဆိုရင်လက်မှတ်မနေရဘူးဆိုပြီးလက်မှတ်ထိုးထားလို့ရှိရင်မနေရဘူးအဲ့လိုမျိုးဒါကြောင့်မို့သူတို့ကသူတို့နေတဲ့နေရာကိုဆုံးဖြတ်လို့မရဘူးတဲ့ that they sometimes refuse famous people သူတို့ကတော်တော်များများတော့မကြခဏသူတို့ဒီ famous people တွေကိုညင်းကြတယ်ပေါ့မနေခိုင်းဘူးပေါ့ because they do not want crowds of reporters outside the door ဒီ famous people တွေရှိတဲ့နေရာတွေဆိုရင် reporters တွေကအမြဲတမ်းဒီတကားတွေရှိမှရောက်နေကြတယ်အဲ့ဒီအလိုမျိုးဖြစ်ပျက်တွေသူတို့မလို့ချင်းကြဘူးအဲ့ဒါတော့မှန်တယ်ပေါ့နော်ဘာလို့လဲဆိုတော့ဒီသူတို့ကဈေးကြီးပေးပြီးတော့ဝယ်ထားကြတယ်ဒါပေမဲ့အဲ့ဒီဟာတွေကအရန်ကို confuse ဖြစ်စေရကွာကိုအနွိုင်းဖြစ်တဲ့ခါကျတော့သူတို့ကအဲ့လိုမျိုးဖြစ်ရတယ်မလို့ချင်းဘူးဒါကြောင့်မို့ famous people တွေကိုသူတို့ကလက်မခံဘူးအဲ့လိုမျိုးပြောတာနော်6နိုင်ထိုးသွားပြီ6နိုင်ထိုးသွားပြီအမနာမည်တိုင်ရမှာတော့ဆိုတော့ဘယ်လောက်ကျန်သေးလဲတိတ်တော့မကျန်တော့ပါဘူးနောက်တစ်ပတ်ဆိုရင်တော့ပြီးအောင်ပြောမှာပေါ့နော် summary လေးလည်းရှိတယ်ဒါပေမဲ့ summary ကတော့ဖတ်စရာတော့မလိုပါဘူးဒါပေမဲ့အချိန်ရရင်လည်းဖတ်ပြမယ်နောက်တစ်ပတ်ကြာရင်လေဆိုတော့6နိုင်ထိုးသွားပြီဆိုတော့အမတို့ဒီမနေ့ပြန်တစ်ပတ်ခါsorry နောက်တစ်ပတ်ပေါ့နော်နောက်တစ်ပတ်ကြာရင်အမတို့ပြန်စားကြမယ်ဟုတ်ပြီနော်နောက်တစ်ပတ်ကြာရင်6ပတ်မြောက်ပေါ့နော်6ပတ်မြောက်မှာ quiz တော့မေးထားအောင်မယ်ဒီ reading ကိုပဲဆက်မလားနောက်ထပ်ဒီသင်ခန်းစာတစ်ခုပဲပြောင်းမှာလားပေါ့အဲ့ဒါလေးမေးပြမယ်နော်ဆိုတော့ have a nice day ပါအကုန်လုံးပဲဟုတ်ချင် thank you ချင် bye bye